ဒီနေ့ခင်မှာအမတ်တစိတ်တစ်ခုတိဆောက်ဖို့အရေးကြီးလာပါပြီ။ဘာလို့လဲဆိုရင်ကိုကအမတ်တစိတ်တစ်ခုမဟုတ်ဘူးဆိုရင်ကိုက commodity တစ်ခုပဲဖြစ်နေမှာပါ။အဲတော့ commodity တစ်ခုဆိုလို့ရှိရင်ကိုကြိုက်တဲ့ဈေးကိုတတ်မှတ်လို့ရမှာမဟုတ်ပါဘူး။အဲတော့ဈေးနှုန်းပဲအဓိကပြန်ဆန်ရတဲ့အခြေအနေမျိုး။ဒါမှမဟုတ်ကျွန်တော်တို့က benefit ကိုပဲရောင်းရတဲ့အခြေအနေမျိုးရှိတတ်ကြပါတယ်။ဒီနေ့မှာတော့ကျွန်တော် brand marketing product marketingပြောလို့ရှိရင်ကျွန်တော်တို့ဒီ sales နဲ့ဘယ်လိုချိတ်ဆက်ရမလဲဆိုတဲ့အကြောင်းပြောပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော် channel လေးကို subscribe မလုပ်ရသေးဘူးဆို subscribe လုပ်ထားနိုင်ပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်ပြောပိုင်ပါ company နဲ့ working professional တွေရဲ့ productivity နဲ့ profit ကိုတိုးတက်အောင်ကူညီပေးနေတဲ့ marketing trainer နဲ့ consultant တယောက်ဖြစ်ပါတယ်။ဒီနေ့ခုနကပြောလို့ပဲကျွန်တော် brand တစ်ခုတည်ဆောက်ဖို့ဘာကြောင့်အရေးကြီးလာလဲ product marketing နဲ့ပတ်ကွာလဲ။ကျွန်တော်တို့ product marketing လုပ်တယ်ဆိုတာကကိုယ့်ရဲ့ company ရဲ့ဒီ feature ပေါ့ feature ပေါ်ရင်းတဲ့ feature တွေကို benefit နဲ့ချိတ်ဆက်ပြီးတော့မှတုံးဆွဲတူတွေရင်းနှဲရအောင်တနည်းအားဖြင့်တုံးဆွဲအောင်ကျွန်တော်လုပ်တယ် brand ကတော့ကျွန်တော် relationship တစ်ခုတည်ဆောက်တာကိုပြောတာပါ branding ဆိုတာကိုယ်နဲ့ကိုယ့်ရဲ့ target customer တွေတိုင်းမှာ relationship တစ်ခုတည်ဆောက်တာပါအဲ့တော့ကိုယ့်ရဲ့ company ကိုမဝယ်တင်းတော့မှတို့ရင်းနှဲမှာရှိနေရသည်ဒါဒီ branding ဖြစ်ပါတယ်အဲ့တော့အချို့ကြောက်ရလေ a brand is a promise ဆိုပြီးပြောပါတယ် brand ဆိုတာဂတိစကားတစ်ခုပါတဲ့အဲ့တော့ကျွန်တော် branding marketing sales customer service အတိအကျကြားချက်ကတော့ branding ဆိုတာကျွန်တော်တို့ဂတိပေးတာပေါ့တနည်းအားဖြင့်လူတွေရဲ့ရင်ထဲမှာရှိတဲ့ relationship တစ်ခုတိစောက်တယ်ဂတိပေးတယ်နောက်တစ်ခုကကျတော့ marketing ဆိုတာလူတွေစိတ်ဝင်စားအောင်လုပ်တာကို marketing လို့ခေါ်တယ် sales ကတော့ဒီဂတိစကားနဲ့ဒီအယောင်နဲ့ငွေချင်းတွေကိုလဲလဲတာဖြစ်ပြီးတော့ customer service ဆိုတော့ကျွန်တော်တို့ဂတိတရားလောက်တာဖြစ်ပါတယ်အဲ့တော့ဒီလိုလုပ်တဲ့နေရာမှာကျွန်တော် branding ကျွန်တော်တိဆောက်တော့မယ်ဆိုရင်ဒီတိုင်းနော်ချက်ပြီးတိဆောက်လို့မရဘူးသူ့မှာအရေးကြီးတဲ့အချက်တွေရှိတယ်ဥပမာအားဖြင့်ဆိုရင် brand တစ်ခုဖြစ်ဖို့အတွက်ဆိုရင်ကျွန်တော် S 3လုံးကျွန်တော်လိုတယ် story symbol strategy အဲ့တော့ပထမဆုံး symbol တွေစပြောမယ်အဲ့တော့ brand တစ်ခုဆောက်တော့မယ်ဆိုရင် brand identity ဆိုတာလိုပါတယ်identity ဆိုတာကိုဘသူလဲကိုဘသူမဟုတ်ဘူးလဲဆိုတာခေါ်တာပါအဲ့တော့ brand identity ကိုဖော်ပြဖို့အတွက်ဆိုရင်ကျွန်တော်တို့က visual identity ဆိုတာရှိတယ် visual identity ဆိုဟောဘာနဲ့ဖော်ပြလဲဆိုရင် logo ပြီးရင် typeface ဒါနဲ့ဖော်ပြတယ်အဲ logo ထဲမှာဆိုရင်ကျွန်တော်အတုံးပြုမဲ့ primary color secondary color typeface မှာဆိုလို့ရှိရင်ဘယ်လိုမျိုးကျွန်တော်တို့ typeface အတုံးပြုမလဲဘယ်လောက်ထိချာမလဲပြန်ဒိုကိုဘယ်လိုမျိုးဆိုရင်အတုံးပြရမလဲဘယ်လိုမျိုးအတုံးမပြရအောင်လဲဒါတွေပါပါမယ်ဒီ visual identity ပြီးွားလို့ရှိရင်ကျွန်တော်တို့ကဒီစကလုံးတွေကိုကျွန်တော်ရွေးချယ်ရပါတယ်ကိုယ့်ရဲ့ brand လို့ပြောလိုက်လို့ရှိရင်ဘယ်စကလုံးတွေကိုတို့အဓိကဟာမြင်အောင်မလဲမဟုတ်နွေးထွေးမှုလားရှင်ခုန်မှုလားစမ်းတင်မှုလားဆရာချမှုလားဒါမှမဟုတ်ကျွန်တော်လုံခြုံမှုလားပြောရှမှုလားဒါမျိုးပေါ့ brand board ကိုကျွန်တော်ရွေးချယ်ရပါတယ်ဥပမာအားဖြင့်ကျွန်တော်တို့ကပျော်ရွှင်မှုလို့ပြောလိုက်ရင် Google ကိုလည်းမျိုးဟိုစဉ်းစားမိဒီလိုပဲခွန်အား energy လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ drain နေတယ်မှာဆိုရင် energy drink shed တို့ကျွဲရိုင်းတို့စဉ်းစားမိပါလိမ့်မယ်လားတို့ပါပဲကျွန်တော်တို့ကိုယ့်ရဲ့ brand တစ်ခုတည်ဆောက်တော့မယ်ဆိုဒီစကလုံးကိုရွေးချယ်ရပါတယ်ပြီးွားလို့ရှိရင် brand voice ဆိုတာရွေးချယ်ရပါတယ်ကျွန်တော်တို့အသုံးပြုမဲ့ဒီစကလုံးအသုံးအနှုန်းပေါ့နော်ပြီးတော့လို့ရှင်ကျွန်တော် lead brand ပေါ့ brand voice ဆိုတာဘယ်လို lead brand မျိုးနဲ့ကျွန်တော်တို့ပြောမှလဲ brand voice ကိုရေးချရပါတယ်တကယ်လို့ကိုယ့်ရဲ့ customer တွေကိုကျွန်တော်တို့ကမိတ်ဆွေတို့လို့ခေါ်မှလားလူကြီးမင်းတို့လို့ခေါ်မှလားဒါမှမဟုတ်ဟိုနော်ကျွန်တော်တို့ချစ်ချစ်သုံးလေးတို့ရေးလို့ခေါ်မှလားဒါမျိုးစဉ်းစားရပါတယ်ဒါတော့ကျွန်တော် brand voice လို့ခေါ်ပါတယ်ပြီးွားရင်တော့နောက်တစ်ခုကတော့ brand architect ပါအဘရန်အကီတက်ဆိုတာကကျွန်တော်တို့ရဲ့ brand ဒီဘယ်လိုမျိုးပုံစံမျိုးနဲ့ positioning လုပ်မှလဲအဲခုနကတော့ brand wall နဲ့ရောနည်းနည်းတူတယ်ဒါပေမဲ့ဒီရဲ့နေရာမှာကြောက်ကိုတွားခြင်းတဲ့ပုံစံပေါ့ကိုတွားခြင်းတဲ့ပုံစံဥပမာဆို Nike တို့ဘာလို့ဆိုရင်တွား hero ဆိုတဲ့ပုံစံမျိုးတွားတယ် hero underdog သူဒီရဲ့ brand ဒီမဖြစ်နိုင်ဘူးဆိုတဲ့အရာတို့ဖြစ်အောင်လုပ်သူရဲ့ limit တွေကိုကျော်လွှားတဲ့ brand တစ်ခုအနေနဲ့တွားတယ်အဲ့တော့ Apple ဆိုတဲ့အဲ့လိုပဲသူဒီ cool ဖြစ်တယ်သူကြည့်လိုက် innovate လုပ်နေရယ် high end ဖြစ်တယ်အဲ့တော့ဒီတိုင်းသူတွားတယ်ကိုယ့်ရဲ့ brand ရဲ့ architect ကဘယ်လိုမျိုးလဲ Harry Davidson လို့ပြောလိုက်လို့ရှင်တခြားလူတွေနဲ့မတူ
အောက်တော့ဖြစ်တယ်အဲ့တော့ဒါမျိုးတွားတော့ဆိုင်းဆိုင်းလို့ပြောလိုက်ရင်လည်းလားလို့ပဲဟုတ်လားတူပြောလိုက်ရင်လည်း positive ဖြစ်တယ် positive ဖြစ်တယ်အပြီးလို့ရှိရင်ဆက်ဆိုင်ရေးကောင်းတယ်အတူရဲ့ industry ထဲမှာတူရဲ့ product ချိုင်အောင်သူ innovate လုပ်နိုင်တယ်အဲ့တော့ဒါတွေကျွန်တော်တို့ရှိလိမ့်မယ်ဒါတွေက brand architect လို့ခေါ်ပါတယ်အဲ့တော့ကျွန်တော် branding ကျွန်တော်စလုပ်ပြီဆိုလို့ရှိရင်ဒီအချက်တွေရေးကြည့်ပါတယ်အပြီးဝိုင်းကျွန်တော်တို့ကကို brand တစ်ခုမတည်ဆောက်ခင်မှာစဉ်းစားရတဲ့အရာရင်းနဲ့တကယ်ဈေးကွက်ထဲတွားတဲ့ချိန်တွားပြီးွားတဲ့ချိန်မှာကျွန်တော်တို့ရဲ့ဖောက်တယ်တွေစဉ်းစားတဲ့ပုံစံနဲ့တူလားမတူလားဆိုတော့လေပြန်ပြီးတော့မှအမြဲတမ်းပြန်တိုင်းတာရပါတယ်အဲကျွန်တော် measure လုပ်ရပါတယ်ဒီပုံမှာမူတည်ပြီးတော့မှကျွန်တော် adjust ပြန်လုပ်ရပါတယ်ဒါကတော့ branding မှာဥပမာဆိုရင်ကျွန်တော်မြင်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ပညာတွေကိုမဖွက်ထားဘူးစင်စီယာဖြစ်တယ်ကိုလုပ်တဲ့အလုပ်မှာဆရာကြတယ်ဒါတွေကိုကျွန်တော်အတိအကျမြင်စေချင်တယ်အဲ့တော့ဒီကျွန်တော်ရဲ့ branding ကိုကျွန်တော်ဒီတိုင်းတည်ဆောက်ဖြစ်ပါတယ်အလားတူပဲကျွန်တော်တို့ကဒီ total တို့ပါလို့ဆိုလို့ရှိရင်လည်းကျွန်တော်တို့တည်ဆောက်ချင်တဲ့ branding ကကျွန်တော်ဒုတိယတွေအများအား total နေဖို့လိုတယ်တိုးတက်နေဖို့လိုတယ် achieve ဖြစ်ဖို့အတွက်ဆိုရင်သူအများအားတိုးတက်နေဖို့လိုတယ်တိုးတက်ဆိုတဲ့စကားလုံးကိုကျွန်တော်တို့ယူလာတယ် personal professional development အပိုင်းကိုကျွန်တော်တို့အဓိက focus ထားတယ်ကျွန်တော်တို့ကူညီခြင်းနဲ့ ideology ဒီ achieve your goal ဖြစ်တယ်အဲ့ဒါတွေကကျွန်တော်တို့ brand တစ်ခုတည်ဆောက်တိုင်းမှာကျွန်တော်တို့စဉ်းစားရတဲ့အချက်တွေဖြစ်ပါတယ်အဲ့တော့ဒီ video လေးကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ရောကိုယ့်ရဲ့လုပ်ငန်းကို branding စနစ်တကျတည်ဆောက်ဖြစ်လာကောင်းမမှာရေးပေးခဲ့ပါအောင်တကယ်လို့တိဆောက်ဖြစ်တယ်ဆို yes ဒါမှမဟုတ်ကမကြခင်တိဆောက်မယ်တိဆောက်ဖို့အကူအညီပေးမယ်ဆိုလို့ရှင်ကိုလို့ရေးပေးခဲ့ပါနောက်ပြီးတော့ဒီဗီဒီယိုလေးကမိတ်ဆွေတို့အဆုံးတရားချိုးရှိစေခဲ့မယ်ဆိုရင်တခြားမိတ်ဆွေတို့လည်းပြန်လည်မျှဝေပေးပါအောင်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေ